ဒီကလေရောက်ကလို့ညတော့မဟုတ်ဖို့ပေးတာဒါပေမဲ့နည်းများလို့မထားနဲ့နော်ဒါညတော့ကျွန်တော်မဟုတ်ဘူးမဟုတ်တော့ပေးမယ်အခုကကျတော့ဒီလရောက်ကလို့မဟုတ်တော့ပေးတာကျွန်တော်မဟုတ်ဘူးဟာဟာကျေးဇူးပါဒီစားပြီးညရောက်မှသိစီအပူမတို့ကိုဝရန်တို့အိမ်ရောက်ပြီသူတို့ဘာလုပ်နေကြလဲမသိဘူးသူတို့အိမ်အမြဲအလေလာလို့ရှိရင်သူတို့အမျိုးမျိုးလူတွေရှုပ်နေကြတာဟဲ့ဘာလုပ်နေကြလဲတကားပြပြီးတော့ဘာကြီးလုံးနေကြရလဲကိုဝရန်တို့အပူတို့အာနမတို့ကိုတန်းစင်တို့ဘာလုပ်နေကြတာလဲမနာကပ်မနာငင်ကွာဟဲ့ဘာလုပ်နေကြလဲလုံးလုံးကွာဟဲ့အဲ့မလိုက်ရေမလိုက်ရေအဲ့အဲ့နားကုန်တယ်ခါနေကဟဲ့အင်္ဂလာအင်္ဂလာလေးလူဘာမှလည်းမကြည့်သေးတော့ဒီမတရားဒီမှာဒီဦးလေအင်္ဂလာလေးတာပေါ့ပြင်းလို့အိမ်မတရားတယ်ဟဲ့အပူဘာလို့မြင်ရစပြန်နေရလားစပြန်နေရလေဟဲ့ဟေးတဲ့ဒါလေအင်္ဂလာလေးကနေတော့လာထိုင်တော့မရှိဘူးไทยมาแล้วเออพูดเสร็จแล้วเอ๊ะเลยเอ๊ะน่ะตะนานเนี่ยเดี๋ยวอะน่ะแค่ต้องมาเนี่ยเราก็ประมาณลากัดด้วยป่ะฮะงามบ่าวล่ะตะหมาล่ะเออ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 ตู้ว่าบาละติ๊ดๆๆแต่ทุบเตยังต่อเลยปูมาจ้ะเราไอ้มาเสียสียางสีวะดูล่ะรู้สิตูอ่ะตึ๊ดๆเลยๆยังไปดิปูมายังต่อเลยไอ้มาไอ้มาซื้อหัวบ่เล็กแยกขอได้หาอีป่ะเออจ้องๆกวนเมจ้องจ้องเลี้ยงๆๆก่อนเลยยังเลยละยะนะนะบีล่ะเออเดี๋ยวปูมาเอาไอ้ลาเลยชิงก็บ่มาไม่ยังปีงาเปลี่ยนเอามาเดียวดิเดี๋ยวละนัดเลยไม่เล่นก็ไม่ใกล้สาวเลยดิไปเลยนะบ่ไปเดี๋ยวอย่าพูดมาตะดียอมมีมาบ้างตะเงินจึงด้วยไม่มาเลยเดี๋ยวมาพี่มาพี่นะเดี๋ยวเล่มทุนไหนกันสาธิตလာလေပြင်းပြွယ်နေပါစေ။ရောက်ပါလိမ့်။ရောက်ကြပါစေ။ရောက်။လို့ညတော့မဟုတ်ဖို့ပေးတာဒါပေမဲ့နည်းများလို့မထားနဲ့နော်။ဒါညတော့ကျွန်တော်မဟုတ်ဖို့မဟုတ်တော့ပေးမယ်။အခုကကျတော့ဒီလရောက်ကောင်းလို့မဟုတ်တတ်ပေးတာကျွန်တော်။ကျွန်တော်မော်ဒီတာ။နည်းများလို့ထားနေကြ။ဟောငါမအိမ်ပြန်ရအောင်မယ်ပြီးလို့ရှိရင်အိမ်ပြန်ရအောင်မယ်ငါတော့ပဲ။အေးအဲ့တော့အပူလေးပြန်ချင်ငါ့ကိုမိုးအကျွေး။ကိုယ်လည်းကြောက်ကြတယ်လို့မစားဘူးဒီမှာဒါကျွန်တော်ညီတယောက်ရှိတယ်သူကအခုမှလုံးဝလည်းသူကမရသေးဘူးသူကလေသူကပေးတယ်ထင်တယ်သူကလေဒါဇေယောကမူနီဒါနဲ့ပြန်မှတော့လေညာညာလိုလိုရတဲ့အမှုတို့မဟုတ်ဘူးပေးတာပေါ့နော်အဲ့လိုလိုပဲကျေးဇူးများတင်ပါတယ်ကိုယူအပူရတယောက်ချင်းဒီပေါ့နော်ဟုတ်ပါတယ်ရှေ့စီတော့သူတို့ပြန်ပါဝင်တယ်သူတင်မှာကတ်စကာမာတာလေသူတင်မှာပေါ့နော်ကတ်စကာမာလာလို့ကျမ်းပါတယ်ကျွန်တော်ကတ်စကာမာတာလေခုလိုဝယ်ယူအပေးတို့ကျမတို့မဟုတ်ပူရတာပေါ့လေကျွန်တော်ဇေယျများဝယ်ပါအားကျွန်တော်ပုံပုံများရပါတယ်ရှင်ရပါနော်ဒီစီအဝယ်ပေးသူတွေရန်ကျေးသူတင်မှာတယ်ကိုယ်ကိုယ်ရန်ကျေးသူတင်မှာတယ်ရှင်နေမဟုတ်ပူပေးလို့တဲ့အဲ့မဟုတ်ကျမလာလို့အဲ့ကျွန်တော်ဘယ်လိုပေါ်နေကြတော့မဟုတ်ပါလားခဲ့တယ်ကျွန်တော်မသွားစိတ်ဆိုးတယ်ငါ့ဘာပေးသွား